ဒီကနေ့အတွက်နောက်ဆုံးရရှိထားတဲ့စီးပွားရေးသတင်းတွေကိုတင်ဆက်ပေးပါရောင်းမယ်။ပြည်ရင်းပြည်ပကျွေးမီတွေကတနေ့တက်တနေ့တုံးမြင့်လာတာကိုတွေ့ရှိရပြီးရေရှည်မှကျွေးမီခန္ဓာရေရှိမှုကိုသုံးသပ်တွက်ချက်ဖို့လိုအပ်မယ်လို့အမျိုးသားကာကွယ်ရေးနဲ့လုံခြုံရေးကောင်စီအစည်းအဝေးမှာအဖွဲ့ဝင်ဖြစ်သူအာနာသိန်းစစ်ကောင်ဆောင်မင်းအောင်လိုင်ကထည့်သွင်းပြောကြားခဲ့ပါတယ်။2018-2020 ဘဏ္ဍာနှ
အနာသိမ်းပြီးတစ်နှစ်တာအတွင်းပြည်ရင်းစီးပွားရေးအခြေအနေကဘန်လုံငန်းတွေကိုပြည်သူတွေယုံကြည်မှုကြားဆင်းခဲ့ပြီးပုံမှန်မလဲပတ်နိုင်တာကြောင့်ငွေသားလဲပတ်စီးဆင်းမှုခက်ခဲခဲ့ကကျပ်ငွေတန်ဖိုးကြားဆင်းမှုကြောင့်လုံစားစီးနဲ့ကုန်ကျစရိတ်နှုန်းတွေမြင့်တက်ခြင်းဈေးကွက်အတွင်းဝယ်လိုအားကြားဆင်းခြင်းတွေဖြစ်ပေါ်ခဲ့တယ်လို့ပြောပါရယ်ဘဟုပံအနေနဲ့ဈေးကွက်အတွင်းနိုင်ငံသားင
ပြည်သူတွေကိုအချိန်ခံပြီးအကျိုးဆက်အဖြစ်လက်ချံအလုပ်တွေကစံချိန်တင်မြင့်တက်လာတယ်လို့စစ်တမ်းကဆိုပါတယ်။ငွေလဲလှယ်နှုန်းကုန်ကျစရှားပါမှုနဲ့ပို့ဆောင်ကရမြင့်တက်လာခြင်းကကုန်ကျစရိတ်တွေကိုမြင့်တင်ဖို့ဖိအားပေးနေမှုများဖြစ်လာပြီးလုပ်ငန်းရှင်တွေဘက်ကမိမိတို့ရဲ့အမျက်အစွန်းတွေကိုကာကွယ်တဲ့အနေနဲ့ရောင်းစေးတွေကိုအချိန်နဲ့မြင့်တင်ခဲ့ကြတယ်လို့ဖော်ပြထားပါတယ်။ အချက်လက်တွေကစိုးရိမ်စရာတွေကိုဆက်လက်ဖော်ပြနေပေမဲ့မျောလင့်ချက်လက္ခဏာတွေလည်းရှိပါတယ်။ကုမ္ပဏီတွေကထုတ်လုပ်မှုကိုတိုးမြှင့်နိုင်မဲ့မျောလင့်ချက်နဲ့အလုပ်သမားဥယျာဉ်ကိုတိုးချဲ့ခဲ့ကြပြီးထုတ်လုပ်မှုနဲ့အော်ဒါအသစ်တွေတဲကကြာဆင်းမှုမှာခြုံပြောရရင်အနည်းငယ်မျှသာဖြစ်ခဲ့ပါတယ်လို့စီးပွားရေးပညာရှင်ရှရိယဖတ်တဲကပြောပါတယ်။စိုးရိမ်မှုအတွက်အဓိကအကြဆုံးထုတ်လုပ်မှုပမ
Yaga, Tolo Muja Sin Lare Lupyojavare. Seware ye, Banaye Pietanamiane, Nanga Yemitinye Mudoga, Pirense Qua Mashire, Welo Apo, PC Nejabi, Comni Regale, Mimiro yet where you mugo, Pianle Tainso La Jaga, Tolo Mu Ajo, Letan Siema, Jasin Talkevi, Madame Mainema, a Pientanzon Jasin Munom Pikevare. A gom ye muga, don't la drink a name so much she nazinga, Gusam yan yoga, Nanga yemitinye mune, Nguiji pompa muye pia pe murigo, Tolo yem yolinze boma, Sella pizzi nazingo, piata nide lo sitanga kau yashi kebare. Gom niriga, natana sen nakunigo,
မြန်မာနိုင်ငံအတွက်ထုတ်လုပ်ရေးအလားအလာကောင်းတဲ့ယူဆောင်လာမယ်လို့မျှော်လင့်နေကြပေမဲ့လောလောဆယ်မှာတော့ငွေသားပြတ်တောင်မှုကုန်စည်မလုံလောက်မှုနဲ့နိုင်ငံရေးမတည်ငြိမ်မှုကနောက်ကိုပြန်ဆွဲလျက်ရှိပါတယ်လို့ရှေ့ရပတ်တဲကပြောကြားထားပါတယ်။မြန်မာနိုင်ငံလေယာစီးပွားရေးအများပိုင်းကုမ္ပဏီလီမိတက်မက်ကိုအနေနဲ့နိုင်ငံတကာယင်းနှစ်မြောက်နှံသူများနဲ့ပူးပေါင်းဆောင်ရွက်နေတဲ့စီမံကိန်းများလုပ
Santin Bodhi Lungan, Demi Oza Yang Tamu Lungan, Sansan Lungan, Dandumyane Gantrak Leia Lungan, The Bawa Demi Oza Santa Tolomu Lungan, Miao Mia Mube, Dundi Sayo Miama, a Chalkan Samya, Sansan Mia Dessin Dote di Lungan Miane, Nanganaga Jinni Mionan Dumyane, Bubong Song Yate Siman Gamia, Lungan Miago, Yaya Saint Tami Pitang, Yinzin Yajama Pop Yat Tawade, MAPCO Nene, နိုင်ငံသားရှင်နေမြောက်နန်သူများနဲ့ပူးပေါင်းဆောင်ရွက်နေတဲ့စီမံကိန်းတွေနဲ့တရုတ်စီအန်တီအိုင်စီအုပ်စုရဲ့ရှယ်ယာ50%ရာခိုင်နှုန်းထည့်ဝင်ထားတဲ့မြန်မာတရုတ်စံစဘာစမှုလုပ်ငန်းစီမံကိန်း MCRI မှာပါဝင်ထားတာဖြစ်ပါတယ်။ရင်းစီမံကိန်းမှာလည်းတွန်တေးမြောင်မြမအူပင်နေပြီးတော့မတရားလိုင်းသားရစတဲ့နေရာတွေမှာစတင်ရန်စီစဉ်ထားကြောင်းမကူကဖော်ပြထားပါတယ်။ရှင်းပြမကူကရှယ်ယာ15%ရာခိုင်နှုန်း
ဂျနီမြောက်နယ်မှုကော်မရှင်ခွင့်ပြုချက်ကြာပြီးသားဖြစ်တဲ့လဲကူမြောက်နယ်အတွင်းဆောင်ရွက်မဲ့စမ်မှုဥယျာဉ်စီမံကိန်းလဲရှိကြောင်းရှင်းနောက်တီလဝါစိတ်ကန်းနယ်မြေမှာအမေရိကန်ဒေါ်လာ1ဘီလီယံဂျနီမြောက်နယ်ကဂျပန်နိုင်ငံကမာရူဘီနီဆူမိုတိုမီမစ်ဆိုအီနယ်မြန်မာဘက်ကအေရင်အုပ်စုတို့ပူးပေါင်းဆောင်ရွက်မဲ့ ရဲစစ်တပ်အားတထောင်200ငါးဆယ်မဂါဝတ်ထုတ်လုပ်မဲ့တိလဝါအလန်ဂျီဂျာပစ်စက်ရုံစီမံကိန်းလဲပါရှိကြောင်းသိရပါတယ်။မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းအလုတ်ကင်ဆုံးရှုံးမှုများနဲ့အလုတ်သမားခွင့်ရေးချိုးဖောက်ခံရမှုများပုံမိုဆိုးဝါးလာကြောင်းအလုတ်သမားရေးဆောင်ရွက်သူများနဲ့အလုတ်သမားတက်မကများကပြောပါတယ်။အလုတ်ရှင်အလုတ်သမားကြားဖြစ်ပွားတဲ့ပြည်ပခါရီနဲ့ပတ်သက်ပြီး
Sikansiga, Lotama Queen Ye Song Ya Pinny, Lotama Kong Mia, Lotama Tamaga Pue Wimia, Panwaran Toga, Lilan Pansi Nirajang, Shang Pong Niajang, Yumanang, Gong To Lomune, Samulam Lunga Shimia, a Pueto IWFM got Yoware. A Tejo Lunga Shimia, then Topian Zaya. နောက်ထပ်24ရုံးတရ�40ရာယီပိတ်သိမ်းခဲ့ပြီးစက်ယုံ60လေးယုံအပီးပိတ်သိမ်းခဲ့ကြောင်းစက်ယုံ80မှာအလုတ္တမအင်အား short ချခဲ့ကြောင်းသိရပါတယ်လက်ရှိအထည်ချုပ်လုပ်ငန်းမှာလုတ်ကိုင်းနေစေသူများနဲ့စက်ယုံယာယီပိတ်သိမ်းတဲ့အတွက်လောက်ခလာစာမရပဲအလုံရနာထားကြတဲ့အလုတ္တမများမှာအလုတ္တမယုံတို့တွားရောက်တိုင်းကြားပေမဲ့လည်းအလုံရှင်ပြောတဲ့အတိုင်းသာလိုက်နာရန်ပြန်လည်ပြောကြားခြင်းများရှိကြောင်းအလုတ္တမများထံ
အလုတမအခွင့်ရေးဆုံးရှုံးမှုများနဲ့ပတ်သက်ပြီးတိုင်ကြားမှုများရှိနေကြောင်းတင်ဆောင်နေရတဲ့အလုတမခေါင်းဆောင်တဦးကပြောပါရယ်မြန်မာနိုင်ငံမှာကိုဗစ်-19ကာလနဲ့အာဏာသိမ်းပြီးနောက်ပိုင်း2021ခုနှစ်အတွင်းအလုတမ 8000လောက်တာနှစ်သိန်း1000နဲ့ဟိုတယ်ခီးသောလုပ်ငန်းမှာအလုတမ16တောင်းကျော်မှာလဲအလုပ်လက်မဲ့ဖြစ်ခဲ့ရကြောင်းအိုင်အယ်လိုကဆိုပါတယ်။ဒါအပြင်အစိုးရဌာနများဘဏ်လုပ်ငန်းပညာရေးကျန်းမာရေးနဲ့အခြားလုပ်ငန်းနယ်ပယ်တို့မှအလုတမထောင်ပေါင်းများစွာအပေါ်တက်ရောက်ပြီးအရေးကြီးတဲ့ဝန်ဆောင်မှုလုပ်ငန်းနယ်ပယ်တွေမှာလဲအလုပ်ရပ်ဆိုင်မှုဆိုင်ငံ့မှုနဲ့ထုတ်ပယ်မှုများရှိနေပါတယ်
Yama, don't set yagai no. A tezo canama, nasakuni yagai no ne. Kito lungan canama, don't say yagai no she jang tiaware. Teo zigua go, matempo naime, jane vipede. Yama pian zigua ha, a cool soye, lance of pian point da below. Yama nangan pian lungan shimia de matiaware. Teo nangango, pian santia win tempo naimbo. Sisage in a boom walking sing it about to nija. SBS protocol go bigger at the Nilanima. Sikong siye, Sibyo ye, Mwemu yene. Sam young winzi tan up yamane. Ye do sisi yene, cookie, anna by put the yodo. Lama ye to get a look the yavare.
ဒီသဘောတူညီချက်အရမြန်မာပြောင်းဆန်ကိုပင်လယ်ရေချောင်းနဲ့နယ်စပ်လမ်းချောင်းတို့မှတရားဝင်တင်ဖို့ရောင်းချနိုင်မှာဖြစ်ပြီးတရုတ်မြန်မာနိုင်ငံသားတရားဝင်စိုက်ပျိုးရေးကုန်သွယ်မှုကိုမြင့်တင်ပေးကပြောင်းဆိုင်တောင်သူတွေရဲ့အကျိုးစီးပွားကိုဆောင်ကျဉ်ပေးနိုင်မှာဖြစ်တယ်လို့ဆိုပါတယ် SBS Protocol ကမြန်မာနိုင်ငံကစိုက်ပျိုးရေးထွက်ကုန်တွေကိုအဓိကကုန်သွယ်ဘက်ဖြစ်တဲ့တရုတ်နိုင်ငံကိုတရားဝင်တင်ဖို့နိုင်ရေးအတွက်မရှိမဖြစ်လိုအပ်ချက်တစ်ခုလည်းဖြစ်ပါတယ် 2020ပြည့်နှစ်ဇန်နဝါရီလမှာမြန်မာနိုင်ငံကိုလာရောက်လည်ပတ်ခဲ့တဲ့တရုတ်သမ္မတရှီကျင်းဖင်ရဲ့ခီးစဉ်အတွင်းစံနဲ့စကွဲတင်ပို့မှုဆိုင်ရာ SBS Protocol အတွက်လိုအပ်တဲ့သဘောတူညီချက်တွေကိုလက်မှတ်ရေးထိုးထားတာလည်းဖြစ်ပါတယ်။လက်ရှိမှာကျေးနာအရှင်တွေကိုတရားဝင်ရောင်းဝယ်မှုတွေဆက်လက်ပြုလုပ်နိုင်ဖို့သက်ဆိုင်ရာနယ်စပ်ကုန်သွယ်ရေးစခန်းတွေမှာသတိစံတွေရဲ့ကျန်းမာရေးစစ်ဆေးရေးအဖွဲ့တွေကိုဖွဲ့စည်းဆောင်ရွက်နေပြီးကုခိုင်မြို့နယ်မှာစစ်ဆေးရေးစခန်းတစ်ခုတည်ဆောက်ထားတယ်လို့သိရပါတယ်။ လက်ရှိမှာပဲပုတ်ဘလော့ပိနန်နဲ့ကစုံဦးတွက်တရုတ်လုပ်ဖို့ကင်ဘတ်တို့အကြားညှိနှိုင်းမှုတွေဆက်လက်ပြုလုပ်နေပြီးနနက်သီးထောပတ်သီးကျွဲကောတံမြာသီးနဲ့ကုန်းသီးစေတွေတရားဝင်တင်ပို့နိုင်ရေးအစီအမံတွေကိုညှိနှိုင်းနေဆဲဖြစ်တယ်လို့သိရပါတယ်။2021ဘန်နာနှစ်မှာမြန်မာနိုင်ငံကလေယာထွက်ကုန်များမွေးမြူရေးနဲ့ရေထွက်ပစ္စည်းတန်ဖို့အမေရိကန်ဒေါ်လာ95လေးနှစ်ခွန်ဘီလီယံကိုတရုတ်နို
Chakai data to only chalk dancing Tonga Jogo, Nezak on the Yematasin, Tapa Bangladesh Nangando, Sanoila Twin Tempo Nangetown, Chakai Bine Kondamiane, Samulamulunga Shimia Tin Tamat Diavare. Only Miago, Mount Domio Neshi, Kenyan Town Siwa Yezon, Gonda Yezakane, Setu Mio Neshi, Shemink and Nezak Gonda Yezakam Yama, Tempo Nangetin Pitelu Diavare. Jinno Tempo Yama, Mount Doma, only chalk dancing, Nasa Kona Dane. စစ်တွေမှတန်းချိန်နေရာ67တသမာ8တန်းတို့ပါဝင်နေလို့လေရခိုင်ပြည်နယ်ကုန်းတယ်များနဲ့ဆမှုလက်မှုလုပ်ငန်းရှင်များအသင်းမှတည်ရပါတယ်တပတ်နိုင်ငံတို့အုံတီကြောင့်များကိုတင်ပို့ရမှာရခိုင်မှာရှိတဲ့အုံမင်အုံတော်အများပြားရှိတဲ့မန်အောင်တန်တွဲကွာစားရမြို့နယ်များမှာအုံတီကြောင့်များနဲ့ကြံရှိတဲ့မြို့နယ်များမှာအနည်းငယ်ပါဝင်ကြောင်းသိရပါတယ်ဘင်္ဂလားဒေ့ရှ်နိုင်ငံမှာအုံတီကြောင့်တလုံးကို ဘင်္ဂလားဒေ့ရှ်ငွေ68တကာအထိပေါင်စည်းရှိပြီးရခိုင်မှာဆိုရင်တော့950ကျပ်တာပေါင်စည်းရှိကြောင်းသိရပါတယ်။အုံဒီမြောက်ကိုစုဆောင်းတဲ့အခါမှာလဲပွဲရုံမရှိတဲ့အတွက်ကိုယ်စားလှယ်များမှတဆင့်ဝယ်ယူရခြင်းကြောင့်အချိန်ကျန်ကြာမှုများရှိကြောင်းသိရပါတယ်။ အိန္ဒိယပြည်ပတင်ပို့မှုနှောင့်နှေးမှုကြောင့်နိုင်ငံတကာစံစည်းများမြင့်တက်နေပြီးအိန္ဒိယမှာစံကုန်သည်များကစံတင်ပို့ဆောင်ဖို့ယထာအလုံးလောက်မရရှိတာကြောင့်စံတင်ပို့မှုအသင့်များကိုယာယီအဆိုင်ထားကြရပါတယ်။အိန္ဒိယမှာစံတင်ပို့သူများအနက်3ပုံ2ပုံခန့်ယထာမရရှိတာကြောင့်ဖေဖော်ဝါရီလအတွက်စံရောင်းဝယ်စာချုပ်များလက်မှတ်မရေးထိုးပဲဆိုင်းငံ့ထားကြတယ်လို့သိရပါတယ်။စာချုပ်ချုပ်ပြီးပါကအချိန်မီမတင်ပို့နိုင်
India Nangan Alevaima, Sekamia Tishide, Sheba Gantito, Posang Yanta, Yata Long Long Miyashi Bulu Sangong de Miaga Piovare, Senoaila, Dren Santanzin, Titatama Nathan Timbobo Sisema, Samia Posang Yima, Kake Shinira Piovare, Yata Anabai Miaga, Tami Oza Posang Yane, Tasa Yumiata, Jamite Posang Yanta, Gondre Miago, Uzape Tonsen Niabi, Tasa Yumiama, Jamite Letzan Nepa Nidetra, Alias Lopo Sang Piniara Pietelo Tiavare. The Mogaga Tiago, American Dollar, Don't Town Tikong Jabi, a chosen Tempo Tumiaga, Janja Jimianine, American Dollar, Nadin Tipe Yojaga, Jame Mia Miarebi, a Shon Boni Jang Tiavare. Gonde Miaga, San Zego, Domia Light Jabi, Maya Gaino Square Pounds and Tango, American Dollar, Don't Yashe Tipilabi, Bigger at Taula Drink, Amin Sonsido Yashi Kerale Pibare. Same Yamaze, Timbo Yama, now Ninjin Rizang, a so well at Miaga, Tiny Yama Tama, where you Jarelo, and he has sent Timbo to Mia Tema Tiavare. Ashane Africa Roma, somewhere you do riga, Time Yamane, Pakistan no Sima, Taya, where you jam up your pee, and he has sent Timbo Muga, Meshlati, Yotale Melo, Tonta Tajavare. Natana Satima, Gaba sent Timbo Muye, Tawa Nibago, and he got Timbo Kebi, Natana Sekunita, Liza Naya Gainon Pumia Kega.
ဒီကနေ့ရဲ့တင်ဆက်မှုကိုဒီလောက်နဲ့ပဲညနာပြပါစီရှင်။